ီစားပေါ့နော်ညီမတို့ပေါ့နော်အသားရည်ပေါ့နော်အသားရည်ကိုအမြင်နဲ့တွားဖြစ်တဲ့ဆိုင်လေးပါပြီးတော့ညီမတို့ကမော်ဒယ်ဆိုတော့လေအသားရည်ကယူဆိုင်ရတယ်မော်ဒယ်မဟုတ်ပါဘူးလည်းယူဆိုင်တင်ပါတယ်ဒါပေမဲ့ညီမတို့မော်ဒယ်ကျတော့မိတ်ကပ်တွေအရန်လိမ့်နေပေါ့နော်အမြင်နဲ့ဖြစ်တဲ့ခါကျတော့ကို့အသားရည်ကယူဆိုင်ဖို့အတွက်အလီစာကိုတွားဖြစ်တာပါတက်ဖြစ်တာပါဟုတ်ကဲ့အလီစာရဲ့ product လေးကိုကိုယ်တိုင်ရောသုံးနေတာပေါ့ကိုယ်ကသုံးလားဆိုတော့လေဒီကဟို product လေးတွေကညီမကသုံးတယ်သုံးရဲဆိုတာ cream ပေါ့နော်နေသူကနေရောင်ခံထွက်တဲ့ cream နဲ့ညီမသုံးတယ်ဒါပေမဲ့ဒီက product အကုန်လုံးကောင်းပါတယ်အလီစာသူကပွာပေါ့နော်ဘယ်လိုဆိုချိုမရှိဘူးကို့အတွက်အသားရည်တွေကောင်းတယ်ညီမသုံးဖြစ်တာပါအော်ဒီ product အလီစာဟာကြတော့လေဟိုသူ့ရဲ့ဟာအရင်ကကြတော့အစင်းရောင်နဲ့ဖြူရောင်ဆိုတော့လေအင်းတို့နေနဲ့ဟိုကဖြူရောင်လေးဝေးပြီးတော့ဖြစ်တာပါဟုတ်ကဲ့ခင်ကိကြတော့လေအင်းတို့ကကြတော့တိတ်ပြီးတော့မထိန်မထိန်ဘူးဆိုတော့ဘယ်လိုပြောရမလဲဆိုတော့ဟိုအရင်မိတ်ကပ်လင်းနေဒါပေမဲ့ခါလေးအင်းပြောက်တဲ့ခါမိတ်ကပ်ကိုအရှင်အရန်နောက်ကြတဲ့ခါမှာဖြတ်ဖြစ်ဘူးအဲ့လိုအိပ်ဖြစ်တာများတယ်အရင်တော့ပေါ့နော်ခုနောက်ပိုင်းတော့နည်းနည်းထိန်သိမ်းလာတယ်မြန်မာဆိုတော့ဆိုရင်များများတောက်တယ်ပြီးတော့ skin care ကိုယ့်ရဲ့ skin care ကိုပို့ပြီးတော့ use site လာတယ်ပြီးတော့အတီးအရများများစားတယ်ပေါ့နော်အဲ့လိုမျိုးထိန်သိမ်းဖြစ်ပါတယ်ကိုကတော့အော်ဟုတ်ဟိုကူပေါ့နော်အင်းတို့ကပေါ့နော်ဟိုဒီနေ့ကကြတော့ Bella Cosmetics အတွက်ကြံရရိုက်ဖြစ်တယ်ပြီးတော့ဒီနေ့ရက်နေ့ကြလို့ရှိရင်လည်းသူ Bella Show 6ဖြစ်မှာပေါ့နော်ပြီးတော့နောက်ကြအင်းတို့ကကူကြတော့ဟိုကြံရလေးလေးတို့ဖြစ်တယ်ပြီးတော့ Laurel Show ပေါ့ Laurel Show 6ဖြစ်ပါတယ်ဟုတ်ကွာပေါ့နော်ကိုအနုပညာလှူရှားမှုနေနဲ့မော်ဒယ်လုပ်နေတာပေါ့နော်မော်ဒယ်လုပ်နေတဲ့အခါကျတော့ဟို66လေးမော်ဒယ်လုပ်ဖြစ်သွားမယ်မော်ဒယ်အလောက်ကိုတခြားလုပ်ဖြစ်သွားမယ်မစ်ကန်ဖြစ်လေးပြန်ဖြစ်မယ်ပေါ့နော်ဒါပေမဲ့အင်းမျိုးကိုအားပေးစားပါဦးလို့ပြောချင်ပါတယ်ဟုတ်